ဘယ်လိုလဲ okay ကျွန်တော်မနေ့ကတော့ကျွန်တော်ပြောခဲ့တာဒီ color ထိရောက်ပါနော်ဒီ gradient 2ထိရောက်ပါနော် gradient 2ရောက်ပါဆိုရင်ဒီနေ့ကနောက်နေ့ဟို gradient နောက်မှာ blur 2တွေ့လားအဲ့ blur 2ကိုလည်း right click ထောက်ကြည့်လိုက်၃မျိုးတွေ့လားမသိဘူး blur 2ရယ် shapen 2ရယ်ပြီးလို့ရှိရင် subtract 2ရယ်ဟုတ်တယ်နော် shrink 2ထားမှကောလည်းအထက်နာမည်လိုက်မကြည့်ပြောအဲ့တော့အဲ့တူသုံးခုရှိတယ်အဲ့တော့အဓိက blur 2ကလည်းပါဆိုတော့သူလည်းဒီတိုင်းပဲ blur 2ရဲ့ shortcut key မရှိဘူးသူကပုံတွေကိုနည်းနည်း blur လုပ်ပြချင်လို့ရှိရင်သုံးတာအဲ့တော့ဘယ်လိုမျိုးလဲဆိုတော့ဒီမှာကျွန်တော် let's တစ်ခုတော့လုပ်ကြည့်အောင်ဓာတ်ပုံတစ်ပုံယူလိုက်မယ်ပေါ့နော်ယူလိုက်မယ်ဟုတ်ပြီးတော့နောက်တစ်ခုကလေကျွန်တော်အဲ့လိုမျိုးပုံယူလိုက်လို့ပုံကအကြီးဖြစ်နေအောင်အကြီးအသေးပြောင်းနေတယ်မလားအဲ့လိုပြောင်းနေလို့ချင်းကျွန်တော်ဘယ်လိုမျိုးလုပ်လဲဆိုတော့ကျွန်တော် keyboard ကနေပြီးတော့လေအရင်ဆုံးကျွန်တော်ဒီမှာ select တော့မှတ်တာပေါ့နော်ပုံမှတ်ပြီးတော့ control နဲ့ T နဲ့နှိပ် control နဲ့ T control T နေလာသူက selection ဒီလိုမျိုးဝင်သွားလိမ့်မယ်ဒီလိုမျိုး select ဝင်သွားလိမ့်မယ်နော်လက်တွေ့လုပ်ကြည့်လိုက်ရလားလို့အဲ့ layer ပေါ်မှာ background မရှိဘဲနဲ့ဆိုမရဘူးလေညဟုတ်တယ်ဟိုကနေယူနဲ့အရင်သွားမယ်ကြောင်နော် control တာမရဘူးဆိုလို့ရှိရင် order shift ကိုဖိကြည့် order နဲ့ shift နဲ့ order shift ကိုဖိပြီးတော့ဆွဲသေးကြည့်ညီတူညီမျှသေးပါရနော်အဲ့ဆို order shift သူကတစ်ခုနဲ့တစ်ခု game မတူသွားတာအဲ့တော့ order shift နဲ့ဆိုသူကညီတူညီမျှသေးသွားလိမ့်မယ်တစ်ဖက်တည်းသေးချင်တယ်ဆိုလို့ရှိရင်တော့ shift key ကိုဖိပြီးတော့သေးလို့ရတယ်တစ်ဖက်ကပဲသေးချင်တယ်ဆို shift key ဖိပြီးတော့သေးရနော်အဲ့တော့အဲ့လိုမျိုးကျွန်တော်ကိုလိုချင်တဲ့ပုံစံလေးသေးလိုက်တယ်ပေါ့နော်ဒါကကျွန်တော်သေးတဲ့အပိုင်းမရှိသေးတယ်အဲ့တော့အဓိကဒီမှာကျွန်တော်ဒီနေ့ပြောမှာအဓိကတော့ဘလာကိုပြောမှာပေါ့နော်အဲ့တော့ဘလာကဒီမှာလေအခုလက်ရှိဒီကျွန်တော်ရဲ့ကွန်ပျူတာမှာတစ်ချက်ကြည့်ပြီနော်ဒီရှိမှသူနမူနာလေးပြပေးထားတယ်လားဘလာဖြစ်သွားတယ်လားပုံရတယ်မှာကွာပထမပုံကကြည်လင်းနေရအောင်သူကလည်းပုတ်လိုက်တော့နည်းနည်းလေးဝါးသွားတယ်လားဆိုတော့အဲ့လိုမျိုးသုံးကြအဲ့တော့ကျွန်တော်ဒီဟာလေးကိုဘလာလုပ်ခြင်းပဲဒါနဲ့ကျွန်တော်ဒီဘလာ2ကိုယူလိုက်မယ် site အကြီးသေးကမနေ့ကလို့ပဲတုံးဝင်းအပိတ်ဖွင့်နေမှာသွားလို့ရတယ်နော်တုံးဝင်းအပိတ်ဖွင့်နေသွားလို့ရတယ်ပြီးတော့လို့ရှိရင်ဒီမှာဒီအပေါ်ကဒေါ်လေးတွေကကျွန်တော်အမြဲတမ်းမှတ်ထားရမယ်ဒီနေရာလေးကိုဒါကသူ့မှာဘလာမျိုးစုံရှိတယ်ကျွန်တော် flash 2တွေအများကြီးကိုကြိုက်တဲ့ဟာယူလို့ရဒါပေမဲ့ကျွန်တော်ဘလာပေးမယ်ဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးအရင်ကျွန်တော်တို့ 100 ဖြစ်နေတဲ့ဟာတွေမယူဒီလိုဝါးဝါးလေးတွေပဲကျွန်တော်ယူမှာနော်ဒီလိုဝါးဝါးလေးတွေကျွန်တော်ယူသုံးတယ်အဲ့တော့ဘလာကိုနှိပ်ပြရလို့ရှိရင်ကျွန်တော်ဒါလေးကိုကျွန်တော်ဘလာလုပ်ခြင်းဘလာဖြစ်သွားလားကြည့်နေတဲ့အနေရာဝါးပါတယ်မလားဟုတ်တယ်နော်ဖြည်းဖြည်းချင်းဝါးပါတယ်အဲ့လိုဆိုကျွန်တော်ကဒီမှာလက်ရှိ90ယူထားလို့ကျွန်တော်က100နဲ့ဆွဲမယ်ဆိုလို့ရှိရင်တခါနဲ့ပြောက်သွားလိမ့်မယ်တခါမျက်နှာရဟိုကြီးဖြစ်သွားလိမ့်မယ်တွေ့လားမလုံးဝအောင်မျက်နှာရဟိုဖြစ်သွားနော်ဆိုတော့အဲ့လိုမျိုးလိုချင်တဲ့နေရာတွေမှာကျွန်တော်ဒီဘလာတူနဲ့တုံးတာအဲ့ဒါကကျွန်တော်ရိုးဘလာပေါ့နော်အဲ့ဘလာတခုလေးနေမကောင်းနောက်တစ်ခါအောက်ကကျွန်တော်10ပန်းကိုတိုးခြင်း10ပန်းတူကဘယ်လိုမျိုးလဲဆိုတော့ဒီမှာပြန်ပြီးသူ့လည်းပြန်ကြည့်သူ့ကြတော့ဒီမှာကျွန်တော်အခုဒီ10ပန်းတူနဲ့လည်းဘယ်လိုပြောရမလဲမျက်နှာရရှိတ်လေးပေါ်ပါလားမျက်နှာပေါ်မှာလေဘလာဖြစ်တဲ့အပြင်ကမျက်နှာကိုလုံးဝရှိတ်ဒီပုံနဲ့လှုပ်လှုပ်သွားတယ်ဟုတ်လားအဲ့ဒါဒုတိယကျွန်တော်ဒီရှိတ်နဲ့ယူတာဒါနဲ့ချက်လိုက်လို့ဒုံလုံးကြီးဖြစ်သွားတယ်နော်ဟုတ်လားရုပ်ပြည့်စင်းမြကြီးဖြစ်သွားရင်နော်မကြည့်ရတော့ဘူးအဲ့နောက်တစ်ပုံထပ်ထည့်မယ်အဲ့လက်ရှိကကျွန်တော်အဲ့ဒါကိုယူလိုက်တယ်ပေါ့နော်ဒါသူ့ရဲ့အမူရင်းပေါ့ဒီပြီနော်ဟိုဒီမှာမနေ့ကတော့ဆရာပြောခဲ့တာဒီပြရနော် gradient 2ပြပါဟောဒီနေ့က gradient 2ရဲ့နောက်မှာရှိတယ်ဘလာ2ဆိုတော့ကောင်းရလားအဲ့တော့ဘလာ2ကဘာလုပ်လဲဆိုတော့အရင်ဆုံးရှေ့ကိုတစ်ချက်ကြည့်ပြမယ်နော်အဲ့တော့ဒီဘလာ2မှာ3မျိုးရှိတယ်အဲ့တော့အပေါ်ဆုံးဟာယူမယ်ဘလာ2ကဘာလို့ဆိုတော့ဒီလိုမျိုးမျက်နှာပြင်တစ်ခုကိုဘလာ2ကိုယူပြီးတော့ဒီလိုမျိုးချက်လိုက်မယ်ဆိုလို့ရှိရင်အဲ့မျက်နှာပြင်ကဝါးဝါးလိမ့်မယ်တကယ်ပဲတွေ့လားအဲ့လိုမျိုးဝါးဝါးတဲ့နေရာမှာတုံးတာတချို့နေရာမှာအဲ့လိုမျိုးလုပ်လို့ရတဲ့ဟာရှိတယ်ပုံဆွဲနဲ့ပေါ်လာလိမ့်မယ်အဲ့လိုမျိုးတုံးတဲ့ဟာကိုတုံးတယ်ဘလာ2ကနောက်တစ်ခါဘလာ2ရဲ့အောက်မှာရှေ့ပန်း2ဆိုတာရှိတယ်ဒီကောင်ကျတော့အဲ့လိုမျိုးချက်လို့ရှိရင်မျက်နှာရရတယ်မှာမျက်နှာရတော်တော်ရုပ်ဆိုးပန်းလို့ဖြစ်သွားအဲ့လိုချင်းချင်းနဲ့မျက်နှာတွေ့လားပုံပြပန်းနဲ့ဖြစ်သွားတဖြည်းဖြည်းနဲ့နော်သွားပါတော့ငါရတဖြည်းဖြည်းမျက်နှာအဲ့လိုဖြစ်သွားဆရာမလည်းနော်စားရနော်လာမစိုးနဲ့လေကွာအဲ့တော့အဲ့တခုကအဲ့လိုမျိုးသုံးတယ်အဲ့တခုကအဲ့လိုသုံးပြီးတော့နောက်တစ်ခုကဘယ်လိုသုံးလဲဆိုတော့ဒီမှာ
အဲ့ဒါပြီးလေပြီးနောက်ဆုံးအောက်မှာတစ်ခုရှိတယ်နော်အောက်ကတူကြပါလဲဆိုတော့သူကဒီပုံနည်းနည်းလေးလေဟိုနေရာဒီနေရာရွှေ့နေတာထားပါတော့အခုဒီပုံကတက်တက်မတ်မတ်ဖြစ်နေပုံနည်းနည်းလေးဒီမှာဆွေးဆောင်းသွားခြင်းလို့ဆိုရနည်းလေးဝအောင်လေတွေ့လားအဲ့တော့အဲ့လိုမျိုးပုံစံလေးသုံးကြလို့ရှိရင်ဒါလေးနဲ့သုံးတယ်ကွာအဲ့တော့ဒီဗလာတူဒီဥစ္စာမှာသူအရင်ဗလာတူကြတော့ဗလာလုပ်တယ်အလေးရရှေ့ပိုင်းကျတော့ပုံဖြစ်ပလိုက်တာအဲ့တော့အောက်ဆုံးဟာကျတော့အဲ့လိုနည်းနည်းလေးလိုရဲ့နေမှာလိုက်ရွှေ့တာအဲ့လူအသားတွေပါဒီဇိုင်းဆွဲနေတာတိတာပါလိမ့်မယ်အဲ့ကြောင့်ရှင်တဖြည်းဖြည်းတေးလေးအဲ့လိုလိုက်ဆွဲရတာလေးရှိတယ်နောက်ဒီဇိုင်းဆွဲနေတာပေါ်လာလိမ့်မယ်ဒီမျိုးတေးလေးလိုက်လို့ဖြည့်ပြအောင်ဒီမျိုးလေးဒီမှာဆိုတော့ပိန်တဲ့လူကြောင့်အဲ့လိုပြောင်းတယ်တဖြည်းနဲ့ဘာလို့ဆိုတာလဲအဲ့တော့အဲ့လေးစမ်းကြည့်မယ်ကျွန်တော်လောတယ်ဟိုက်တုံးလေးစမ်းကြည့်ပဲနောက်ထပ်တစ်ခုထပ်ဆက်ကြည့်အောင်တော့နောက်တစ်ခုကဘာရှိမလဲဆိုတော့ draw 2ဟုတ်လား draw 2နဲ့ band 2နဲ့ sport 2နဲ့၃မျိုးရှိတယ်တွေ့လားတွေ့ရနော်အဲ့တော့ဒီ draw 2ကိုသွားကြည့်မယ်ကျွန်တော်သူ့ကိုလည်းအဲ့လိုပဲကျွန်တော်ပုံလေးတစ်ပုံထည့်ကြည့်မယ်အဲ့တော့ပုံတစ်ပုံထည့်ပြီးတော့သူ့ကိုကလေးကြည့်မယ်အဲ့တော့ draw 2ကဘယ်လိုမျိုးဖြစ်မလဲလို့ကြည့်အောင်ဘာဒီကွာချသွားမယ်ဘာကွာပါလဲအဲ့နေရာလေးပတ်ချလိုက်မှာတော်တော်လေးဖြူပါတယ်နိကဆွဲကြတယ်တော့ပုံမှန်ကမဲနေရာလေးကွာဒါနဲ့ချွတ်လိုက်တော့ချစ်လိုက်လို့ရှိရင်အဲ့နေရာလေးကနည်းနည်းလေးအေးအောင်လေးထွက်ပါတယ်ဟာလားအဲ့လိုမျိုးသုံးနေတဲ့နေရာမှာသူ့ကိုသုံးတယ်ဒီဥစ္စာတကူဒါတိုင်းမှာကျွန်တော်အသားရောင်ဖြူပေးရတဲ့ဟာမျိုးရှိတယ်မသိမသားလေးပေါ့နော်အဲ့လိုမျိုးရှိတယ်အဲ့ဘယ်မှာတွေးတယ်လဲဆိုတော့လေဟိုအရင်တော့ဟဲဝေးရန်ပူစတာတွေမှာတွေ့မျက်နှာကြီးအများဖြူဖွေးနေအဲ့ဒါတော့နောက်ကဒီ band 2ကြတော့ပြန်မှိန်လိုက်တယ်ပြန်ပြီးတော့မဲလိုက်တယ်ခေါင်းကဟောဟာနော်ပြန်မှိန်လိုက်တယ်ဟောအဲ့ပြီးတော့နောက်ဆုံးအောက်က sport 2ကြတော့အပေါ်မှာအဆက်အပြောက်တွေပါလာဟုတ်လားကျွန်တော်ဒီမှာ nice လေးပါလာမသိမသားလေးနဲ့nice များတော့ဘာဖြစ်တော့တဖြည်းဖြည်းပြောတရားမယူပါသွားဟုတ်တယ်နော်ပြလာမယ်ဆိုအတိကလောဆယ်အဲ့ဘာဘယ်အောင်နှိမ့်ရင်ဘာဖြစ်လဲဆိုတော့အရင်ဆုံးသိကြရကျွန်တော်ဒီဇိုင်းဆွဲမှာပေါ်လာမှာဟာနော်အဲ့ဆိုအသုံးကလေးစမ်းကြည့်ပြီနော်ပြီးတော့နောက်တစ်ခုကကျွန်တော်ပန်တူအဲ့တော့ကျွန်တော်ဒီ Photoshop တစ်ခုလုံးမှာဘလုံးဝအကုန်လုံးရဲ့အသက်ကဒီပန်တူပဲအဲ့ပန်တူကိုကျွန်တော်တို့ကဘယ်မှာကင်နေမလဲဆိုတော့မောက်ကင်နေလို့ရှိရင်ပန်တူကင်နေတယ်နော်အဓိကမောက်ကအရေးကြီးတယ်ကျွန်တော်လူတွေကိုလူယုံလေးတီးလိုက်မှဖျက်ထုတ်ချင်တာမျိုးတွေမျိုးလုံးလေးပဲဖျက်ထုတ်ချင်တာမျိုးတွေရှိတယ်တခါတည်းမှာအင်ဂျင်နဲ့လူတော့တက်ခွဲထုတ်တာမျိုးတွေရှိတယ်အဲ့ကြောင့်ရှင်ဒီပန်တူနဲ့မှကျွန်တော်ဆွဲရတယ်ဒီဇိုင်းတစ်ခုလုံးကဒီ Photoshop တစ်ခုလုံးအသက်ကလည်းဒီပန်တူကနေပဲသွားတယ်အဲ့တော့အခုလက်ရှိကျွန်တော်ဒီထဲမှာရှိရဆွဲထားတယ်အဲ့အတွန့်အတက်တဲ့အကုန်လုံးကအဲ့ဒါပန်တူနဲ့မဆွဲတာအတွန့်တက်ကဒီမှာဘာမှလည်းမရှိဘူးပြပြအဲ့တော့ကျွန်တော်ဒီမှာပန်တူဆွဲပြမယ်ဒီမှာပန်တူမှာကျတော့အများကြီးရှိတယ်အားလုံးနော်အဲ့တော့ပန်တူရဲ့ shortcut ကကျွန်တော် P နော်အဲ့တော့ P မှာကျွန်တော်အဓိကအပြင်ဒီထဲမှာ main သုံးတာကတော့ဒီအပေါ်ဆုံးဟာပဲသုံးကြတာများတယ်နော်အဲ့တော့ဒီအပေါ်ဆုံးကပန်တူကြတော့ကျွန်တော်တစ်ခုခုဆွဲမယ်ဆိုတော့သူကဘယ်လိုတိတိကျကျမြန်မြန်ဆန်ဆန်လိုက်ဆွဲလို့ရတယ်ဘယ်လိုဆွဲလို့ရနော်ပြီးတော့မှသူ့ကိုကျွန်တော်က selection လုပ်နေတယ်ဆိုလို့ရှိရင် control နဲ့ enter နဲ့တွဲပြီးတော့နေတယ် selection ရပါလိမ့်မယ်နော်အဲ့တော့ selection ဖြုတ်လို့ရှိရင်ဘာနဲ့ဖြုတ်လဲ control နဲ့ D နဲ့ okay အဲ့တော့ pen 2ကအဓိကအဲ့ဒါသုံးတယ်ဒီ pen 2ကနောက်တစ်ခုအောက်မှာကျွန်တော်တို့ကဘာဆိုတော့ free form pen လို့ရှိတယ်အပေါ်ဟာ free မဟုတ်ဘူးအောက်က free ဆိုတာဘာဆိုတော့ကိုယ့်ဘက်ကိုဆွဲကျင်တာဖိပြီးတော့လို့ဆွဲသွားတာဒီလိုမျိုးရလားမျိုးဒီမှာကိုဆွဲကျင်နေအောင်လိုက်တွန့်ကောက်ပြီးတော့အဲ့လိုဆွဲသွားတာသူကလုံးဝ free ကွာဆွဲပြီးတဲ့ဟာကိုလည်းဒီကပြန်ပြီးတော့ကြိုက်တဲ့နေရာပြန်ရွှေ့လို့ရတယ်အစစ်လေးရတယ်တချို့အဝိုင်းလေးလူမျက်နှာပုံတွေပါဆွဲဒီကနေအဲ့လိုမျိုးဆွဲရတာပို့လှတယ်နော်သူကအဲ့ဒါကကျွန်တော်ဒီ free 2နဲ့ဆွဲတာနောက်တစ်ခါအောက်မှာသူကဒီဟာကျတော့ဒီ camera band တို့ကျတော့ဘာဖြစ်လဲဆိုတော့ဒီလိုမျိုးသူနဲ့ဆွဲလို့ရှိရင်သူက automatic ဒီဟိုအဝိုင်းအဝိလေးသူ automatic လောက်သွားကျွန်တော်လုပ်လို့မရဘူးသူကြတော့ဒီ free မှာကျတော့ကျွန်တော်ကိုယ်တိုင်အကုန်လိုက်လုပ်လို့ရတယ်သူဒီဟာနဲ့ဆွဲရကြတော့ကျွန်တော်ကလုပ်လို့မရဘူးသူကလုပ်ပြရအောင်ပေါ့နော်အဲ့တော့ဒီဟာ selection ပြန်ဖြုတ်ပါအဲ့လိုမျိုးလုပ်ပြီးရနောက်တစ်ခါကျတော့အောက်မှာ plug နဲ့ minus နဲ့ရှိတယ် plug နဲ့ minus ကဘာလဲဆိုတော့ကျွန်တော်တစ်ခါလေးမှာတုံးထားရင်းနဲ့တနေရာမှာပေါ့နော်ဥပမာဒီပန်တူးရှိတယ်ပန်တူးနဲ့ဒီလိုဆွဲထားပြီးတော့ကွာဒီမှာကျွန်တော်စုံလိုက်ပြီးတော့ထပ်ထည့်ခြင်းတယ်တစ်ခါလေးမှာပြတ်သွားလို့ထပ်ထည့်လို့မရတော့ပြောအဲ့လိုအချိန်ကြလို့ရှိရင်ဘာဆိုတော့ဒီပန်တူးအပေါင်းကိုနှိပ်ပြီးတော့မှဒီညောင်ပြန်နှိပ်ပြီးတော့ကျွန်တော်နောက်တစ်ဆင့်ကိုပြန်သွားတာပေါ့နော်ဒီလိုမျိုးဟုတ်တယ်မဟုတ်တယ်မပေါ်လာရောအပေါင်းလေးတို့လားဒီလားအဲ့တော့အဲ့လိုအပေါင်းလေးပေါ်လာပြီးတော့ထပ်စစ်လို့ရတော့ကွာသူ့ကိုထပ်ပြီးစစ်ပြီးရ
ရလားပြန်နှုတ်ချင်လို့ရှိရင် minus နဲ့ပြန်နှုတ်တာကွာဒီ minus နဲ့သူ့ဒီကနေတော့ဒါပြန်ထုတ်တယ်ဒါပြန်ထုတ်တယ်ဒါဆိုရင်ပျောက်သွားပေးထား selection ကိုပြန်ဖြုတ်ချင်လို့ရှိရင်တော့အဓိကအပြင်တော့အဲ့လောက်အများကြီးဘယ်သူမှမမေးဘူးကျွန်တော် design တကယ်တမ်းဆွဲလို့ရှိရင်တော့ဒီအပေါ်ဆုံးမှာရှိတဲ့ဒီ panel တစ်ခုနဲ့ပဲဆွဲတယ်အဲ့တော့အဲ့ panel နဲ့ဘယ်လိုမျိုးဆွဲလဲဆိုတော့ကျွန်တော်အရင်ကမှခုနကပြမယ်အဲ့တော့အခုထားပါတော့ဒီပုံလေးအကုန်လုံးတွေမှာကျွန်တော်ဒီ snake လေးတစ်ကောင်နဲ့ပဲကျွန်တော်လိုချင်တယ်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီပုံကိုချက်မယ်ပုံအကြီးပုံနဲ့ plan နဲ့နော်ဒီဘက်က control နဲ့ plan ကိုပေးချင် control minus နဲ့ဆက်ဆက်ဆို control နဲ့0နဲ့ညာနော်အဲ့တော့ control plus ဆိုကျွန်တော်အကြီးကြီးတယ်ဒီမှာဒီຢာလေးရပါပြီဒီအုပ်လေးကိုတရုပ်ထည့်ကျွန်တော်လိုချင်တယ်ဒီကောင်းနေပြီးတော့ဒါနဲ့နှိပ်ပြီးတော့ကျွန်တော်လိုချင်တောင်းကနေသွားမယ်ပြီးလို့ရှိရင်ဒီလောက်ထိသွားမယ်ကိုလိုချင်တဲ့ပုံစံလေးလိုက်အဝိဝဲလိုက်သွားလို့ရတယ်ပြီးတော့ဒီနေရာလေးကိုဖြတ်ချင်လို့ရှိရင် order ကိုဖိပြီးတော့ order နော်လက်က order ကို alt ဆို order ကိုဖိပြီးတော့ position နဲ့တက်သွားလိမ့်မယ်ပြီးတော့နောက်တဲ့နေရာကိုသွားမယ်ပြီးသွားရင် sorry ပြီးတော့ကျွန်တော်တဲ့ဒီနေရာလေးကိုသွားမယ်ဒီပုံစံလေးအတိုင်းကျွန်တော်အဝိဝဲလေးလိုချင်တာနောက်လည်းမရဘူးဆိုတော့ဒီလိုသွားမယ်နော်ဒီလိုမျိုးလေးဒီလိုမှဒီနားလေးကနေပြီးတော့ဖြတ်မယ်ဒီလိုမျိုးလေးကျွန်တော်လူတစ်ယောက်ကပုံစံဖြတ်တယ်ဆိုလဲဒီလိုပုံစံမျိုးကျွန်တော်ဖြတ်လာတယ်ဒါကကျွန်တော်မောက်ကင်တဲ့ဖို့အရင်အရေးကြီးတယ်ဒီနေရာလေးအဲ့တော့ Photoshop မှာဒီဥစ္စာကိုကြော်သွားပြီဆိုရင်နောက်ခါတွေအကုန်လုံးလွယ်ပါတယ်အဲ့တော့ဒီလိုမျိုးလေးဒီလိုမျိုးဖြတ်တယ်ဒီမှာဒီနေရာလေးတွေလိုက်ပြီးတော့ဒီလိုမျိုးသူ့ရဲ့ site လေးဖြစ်သွားအရင်ကတိကျကြီးဖြစ်နေကြမလို့နော်သူအနည်းဆက်ဆုံး design လေးတူနေရပြီဘာလို့တခြားဟာတွေကကျွန်တော်ဝါးလိုက်လို့ရတယ်အနားတွေကိုလေနော်သူကအရင်ကွက်တီဖြစ်နေကြတာမလို့ဒါပေမဲ့သူ့ပုံနဲ့အတိုင်းပြန်ထွက်လာအောင်လုပ်ပြလို့ရပါဘူးနော်ဒီလိုဒါဆိုလို့ရှိရင်အနည်းဆက်ဆုံးကသူနဲ့တူသွားတဲ့ပုံစံဖြစ်ပါတယ်နော်ဒီလိုမျိုးလေးပြီးတော့ဘယ်ပြန်ဆက်လာရလား selection ပေးချင်လို့ရှိရင်တော့ control နဲ့ enter နဲ့အကြကောင်မှကျွန်တော်ဖြစ်လို့ရှိရင် new layer ခေါ်လိုက်new layer ခေါ်လဲပြီးတော့ကျွန်တော်အယောင်ထည့်လိုက်မယ်အဲ့တော့အယောင်ကဘယ်လိုမျိုးထည့်လဲဆိုတော့ကျွန်တော်ဒီအပေါ်ဆုံးမှာကျွန်တော်ပါရှိဆို edit ဆိုတာရှိတယ် edit edit ထဲမှာကျွန်တော် face ဆိုတာရှိတယ် face ကျွန်တော် shortcut နဲ့သွားချင်လို့ရှိရင် shift plus f5 နော် shift f5 ဆိုလဲအဲ့ကိုတန်းရောက်သွားလိမ့်မယ်ဒီလိုမျိုးပေါ်လာခဲ့လို့ရှိရင်ကျွန်တော်မှာ color ကျွန်တော်ဘာရောင်းနဲ့လို့ချင်တာလဲဒီမှာ full round နဲ့ background ရှိတယ်ဒီမှာသူက background ဆိုတာကဒီရှိလက်ရှိဒီမှာပေါ်နေအဖြူအောင်ပြောချင်တာအဖြူအောင်ထည့်မှာလားလို့ပြောချင်တာဒီရှိကတော့ foreground full ground ဆိုတာကျတော့ဒီအပေါ်အယောင်ထည့်မှာလားလို့ပြောတယ်ကျွန်တော်ကဒီမှာ full ground နဲ့ကိုယ့်ကိုအယောင်တတ်မှတ်မယ်ဆိုလဲ color လို့နေတယ်ဒီဘောက်ပေါ်လာလိမ့်မယ်အဲ့ဒီမှာကိုကြိုက်တဲ့ color ကိုအောင်အဲ့ထည့်လို့ရတယ် okay ပြီးသူ့ကို okay လိုက်မယ်ဒါဆိုဒီမှာအယောင်ဝင်သွားလိမ့်မယ်ပြီးကမှ selection ပြန်ဖြုတ်မယ်ဆိုရင် control D နဲ့ဖြုတ်လို့ရတယ်ပြီးတော့မှအောက်ကဟာကျွန်တော်ဖြုတ်ပြလိုက်မယ်ဒါဆိုဒီဟာလေးကိုပြန်ရောက်ရတယ်ရလားအဲ့လိုဒီနေ့ရုပ်လေးရပြီနော်အဲ့တော့သူ့ရွှေ့ဖို့ကတော့ကျွန်တော်က module နဲ့ရွှေ့လို့ရမှာနော် module ရှိမှကျွန်တော်ရွှေ့လို့ရမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ရုပ်လေးပြုတ်ကျွန်တော်ရပါတယ်ရလားအဲ့ဆိုလို့ရှိရင်တော့ဒါလေးကိုကျွန်တော်ပြန်ဆန်းကြည့်ပေးမယ်အဲ့တော့ပြန်ဆန်းကြည့်ပေးမယ်ဆိုတော့ဒီ pan 2ထဲမှာအတိတ်ကမင်းကတော့ pan 2ပဲရေးချင်ကျွန်တော်တွေကတော့အလုပ်လုပ်နေတော့တီးပါလိမ့်မယ်ဒီပြင်ဟောဒီ pan 2ကိုတုံးပြီးတော့ဒီလိုပုံစံလေးတစ်ခုတော့ရအောင်ပေါ့နော်စဝိုင်းတော့တောင်းမဖြစ်နဲ့နော်စဝိုင်းဆိုတော့လွယ်တယ်အဲ့လိုအတွန့်တက်များတဲ့ဟာလေးပေါ့အဲ့တော့ကြည့်မယ်ကြည့်တော့ဒါပြီးလဲပြီးတော့နောက်တစ်ခုကပါရှိမယ်ဆိုတော့ဒါ shortcut က P သွားမှတ်ထားအောင်နော် shortcut P နောက်တစ်ခုကကျွန်တော် T ဒါတော့စာရေးခြင်းလို့ရှိရင်ကျွန်တော်ဒါနဲ့သုံးတယ် T နဲ့သုံးတယ်ဟောဒီ design ထဲမှာကျွန်တော်စာရေးစရာတွေပါရှိရဆိုလို့ရှိရင်ဒီ T နဲ့သုံးရတယ်အဲ့တော့သူ့ရဲ့ shortcut က T ပဲနော်အဲ့တော့ကျွန်တော်စာရေးနည်းက၄နည်းရှိတယ်၄နည်းဆိုတာဘာလဲဆိုတော့ဒီအပေါ်ဆုံးက T ကကျွန်တော် horizontal စာရေးတာဒီလိုမျိုးနော် horizontal ရေးတာဒီတော့အခုကျွန်တော်ယူလိုက်တဲ့ဥစ္စာဒီအပေါ်ဆုံးကဟာအဲ့တော့အဲ့ဒါမျိုးကျွန်တော် vertical T ကိုကျွန်တော်ယူလိုက်မယ် vertical ဒီလိုမျိုးရေးရလားအဲ့တော့အခုယူတာ horizontal vertical နှစ်ခုရနောက်တစ်ခါကျွန်တော်ဘာရှိရဆိုတော့ဒီမှာ vertical တိုက်မှာတော့ max 2ရှိတယ် max 2ဆိုတော့ selection မဲ့တော့ဝင်သွားတာ vertical max 2ဘယ်လိုနော်ဒီလိုမျိုးတူနေတယ်ကျွန်တော်ရေးလို့ရ selection မဲ့တော့ဝင်တာတကယ်စားရှိတာမဟုတ်အဲ့ကျွန်တော်ဘယ်မှာရေးလို့ရဆိုတော့ design တွေပုံနေပါတယ်ပုံမှာစာရေးချင်လို့ရှိရင်အရင်မိုက်ဒီလိုပုံမှာလေအဲ့လိုရေးစာရေးပြီးကမှကျွန်တော်အမှအကြောင်းသွင်းနေတာပေါ့ကွာအကြောင်းဘယ်ကနေသွင်းလဲဆိုတော့စာမရေးခင်မှာကျွန်တော်မလုပ်လိုက်အောင်ဒီပုံကြော်နေလေးကြည့်လိုက်ပုံထက်ပို့လာတာပါရှိတယ်အဲ့တော့ထားတော့ဒီပုံလေးယူလိုက်ဟာပါတော့ဒီလိုမျိုးလေးရှိမယ်ဒီထဲမှာကျွန်တော်စာရေးခြင်းတယ်အဲ့ကြောင့်ရှင်ခုနကအပေါ်နှစ်ခုကတော့တည်ပါရဲ့ကွာဒီအောက်မှာကျွန်တော်က vertical
vertical map 2နဲ့ horizontal map 2ရှိရကျွန်တော် horizontal map 2ကိုယူလိုက်မယ် horizontal map 2ကိုသွားလိုက်မယ်စာရေးမယ်ဒီမှာကျွန်တော်အဲ့တော့အဲ့လိုမျိုးပေါ်တယ်ရေးပြီးတော့ရင်ကျွန်တော်တို့